တည်ဆုံးသူနဲ့ပတ်သက်ပြီးဘာတရားရှိလဲအိန္ဒိယညွန်စီကပဲသတင်းပို့ရပါဆရာဒီခန်းထဲကမကောင်းတဲ့အနတ်သက်တွေရယ်တကားခောက်ကြည့်ရော်လဲဘာတုံ့ပြန်မှုမှမရှိတာကြောင့်စကန်ကိုအကြောင်းကြားလာပါပထမဆုံးစတွေ့တာတော့ကျွန်တော်တို့ကိုယ်တိုင်ပါပဲဒါဆိုသူနဲ့ပတ်သက်တဲ့အခြားချက်လက်တွေရောဒီတိုက်ခန်းမှာတွေ့နေတာအခြားခန်းအလူတွေမသိဆိုတာဖြစ်ရောဖြစ်နေလို့ပါကျွန်တော်တို့တခန်းချင်းစီကိုလိုက်မင်းပြီးပါပြီဆရာတိတ်ဆုံးသူရဲ့နာမည်ကဦးအာကာကျော်ဆိုတာကလွဲရင်သူပမာနေရယ်မလုပ်တယ်ဆိုတော့ဘယ်သူမှသိချာမသိကြပါဘူးဒီတိုက်ခန်းမှာအမြင်နဲ့နေတာမဟုတ်ဘဲနဲ့ရန်ဖန်ရန်ခါမှလာတက်တာကြောင့်ပါကောင်းပြီလေဒါဆိုရင်မြို့နယ်အသီးသီးမှာရှိတဲ့စကန်းတိုင်းကိုအကြောင်းကြားပြီးတော့ဦးအာကာကျော်ဆိုတဲ့နာမည်နဲ့ပတ်သက်တဲ့ဒေတာချက်လက်တွေအကုန်လုံးစုံစမ်းထားခိုင်းလိုက်သိပြီဆိုတာနဲ့သူ့မိသားစုအကြောင်းကြားပြီးစုံစမ်းမှုတွေပြုလုပ်ပါဟုတ်ကဲ့ဆရာကျွန်တော်စီစဉ်လိုက်ပါမယ်မျိုးနယ်မှုလည်းလာနေပြီလို့ပြောပါတယ်ကောင်းပြီကိုကတူရဲ့ဥစုံလဲမှာမင်းနာမည်ဟာရွှေချေပါဦးအာကာကျော်နဲ့မင်းနဲ့တော်ဆက်မှုကဘယ်လိုမျိုးလဲစနီပါတာသမီရောရှိလားဘယ်နှယောက်ရှိလဲတယောက်မှမရှိကောင်းပြီမင်းနဲ့ဦးအာကာကျော်နဲ့နောက်ဆုံးတွေ့ခဲ့တာဘယ်လောက်ကြာပြီလဲမေရီတပတ်လောက်တော့ရှိပြီအဲ့ကလေးအဆက်သွယ်မရတာဒီနေ့မနက်ထိပဲအချက်နှစ်ချက်ရှိတယ်နံပါတ်1ချက်ကဟူကင်းဆရာဝန်ရဲ့ဆေးစစ်ချက်ထွက်ချက်ရာဦးအကာကျော်ရဲ့တည်ဆုံးခြင်းဟာလောင်းတွေ့ရှိခြင်းကနေစပြီးတော့ရေတွက်လိုက်လို့ဆိုရင်3ရက်လောက်ကြာပြီမင်းအနေနဲ့ခုယောက်ျားတယောက်ပါတီကြီးပြောင်းနေတာသက်ဆိုင်ရာကိုအကြောင်းကြားတင်တယ်လို့မထင်ဘူးလားနံပါတ်2အချက်ကမင်းအနေနဲ့သိတ်ခုသွေးလုံးနေတာပဲကိုယောက်ျားတယောက်လုံးသေသွားတာဒါမှမဟုတ်အသက်ခံလိုက်ရတာဒီမနက်မှတိလိုက်ရတဲ့မိမတယောက်နေသိကူတင်းနေအေးစေလို့နေရရှင့်အနေနဲ့လဲကျမတို့လင်မယားနှစ်ယောက်ကြားမှာရှိတဲ့ကိစ္စတွေကိုတိချာမသိပဲကောက်ချက်ချတာသိကူစောလွန်နေတယ်လို့ရှင်မထင်ဘူးလားကျမအခုပြောပြမယ့်အကြောင်းအရာတွေကိုရှင်နားထောင်လိုက်မယ်ဆိုရင်ရှင်သိချင်နေတဲ့အဲ့ဒီအချက်နှစ်ချက်အဖြစ်ကိုလည်းရှင်သိရမှာပါ။ကောင်းပြီ။ဒါဆိုရင်လေမင်းနဲ့ဦးအာကာကျော်ချာမှာရှိနေတဲ့ငါမသိသေးတဲ့အကြောင်းမျိုးကိုတေချာအသေးစိတ်ပြောပြပေးပါ။No, no, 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 no,
เลม่าโนบิล่ะไอ้นี่มันนี่อะไรเล็ดตาเล็ดตาซอมเนี่ยมากาวติล่ะอะคู่อ๋อกองกาจริงดิล่ะเนี่ยแหละอ่ะงาโนดออกมาเปลี่ยนเดี๋ยวนี้สู้ไม่สู้อ่ะยิงงาไม่ร้องหรอกเนี่ยเราไม่สู้เฮ้สู้อ่ะมาเว้ยเนาะนี่ไม่เลยชื่อออกมาห่ออ่อง้ากูงาเนี่ยไม่รู้ตัวทาไปแล้วเปล่าเตือนหาเปล่ามาเว้ยอีบ้า สู้ไม่สู้เลยน้องมาสู้น้ากูเข้าในยังไก่เนี่ยกูเลือดเลยนะเดี๋ยวนี้ดูดูไว้เลยมีเจ้าเท่ามาหมดอ่ะเต็มเลือดอ่ะดูอะไรดูใครเลยดูอะไรเจ้าไรลูกใครเนี่ยเลยตัวดูสู้ดูกองไปสู้เจ้าไรลูกเปล่าเนี่ยคุ้มอะไรไปเปลี่ยนมาเต็มแน่นอนเนี่ยไอ้บ้าพี่พี่ได้หรือท้าอะไรเปล่าแล้วก็สู้เนาะลูกมันลูกบ้าเนี่ยฮะไอ้ยัดนี่ใจตลอดใจตลอดงาแท้ไม่เอ็นเปลี่ยนปุ๋ยไหม ยากก็ชอบไม่ชิวเลยอะไรอย่างนี้ตีอะไรเนี่ยค่ะเอ๊ะงั้นเราคำลบดอกเบาจะเข้าสู้สู้แล้วไหมจะอะไรเฉยๆไม่เอาตีเราไหมอีว่าอะไรกันท้าแล้วย่านี่บัวฟงนี่ท้าชอบสัตว์อะไรแท้เนี่ยพี่อดีตมันนั่นแหละงามิสกอร์ตัวเองเนาะยังคอยคอยแล้วน้ำมันเปลี่ยนคอยอะไรไหมเนาะกูอีเล่าก็ร้องหาตาเลยไอ้กระเจ้าเท็จท้าไปเลย คู่รอจะคู่แล้วเดินหน้าเนี่ยยังไม่ยังไม่ใช่ลีบาร์ตะกัวก่อนนะไปทักทักทักเช้าเช้าไม่รู้จะใช้ไฟเนาะเช้าแค่ไหนคู่โอเคเสีย Ada COVID kalau pihak ini masih sah ya. Okay, sir. Thank you.
Hello. Hello. Koi, morning. Richard. Me atta shi di no? Oh. Atta shi ya, Richard ti dwa ra mho la. Ti ya le phone kai mi ya, ko ya ai lo ji chuan pyo te ma. Hou ba bi, hou ba bi. Di chao ni di ma le nga ati sei ma pyo chi. Di ma le lou sa shi. Ka pyo ba, nei nya blu phet ya. Zo phet ya ma le, di dai mae le.ငငယ်ချင်းနဲ့ကလပ်မှာသွားခဲ့တယ်။အိမ်ပြန်လာမူးသွားလို့ထောက်တယ်မှာဝင်အိလိုက်။ဒါပဲ။အေးအဲ့ဒါဆိုလေဖုန်းလေးပါလေ၊ဂိုင်းလေးကော။ကို့မှာတညာလုံးတမနယ်လုံးဘယ်လောက်လုံးစိတ်ဖူရလဲ။ညနေတော့မှအဆက်အသွယ်မရလို့ရှင်အဲ့ဒါလူပြောကြောင်ညာသွားထဲတော့မလို့။မပြောက်ပါဘူးကိုရဲ့။ရီချဲကလေကိုကြီးရှင်ကမှအမြဲရှိတယ်။နော်။ကဲပါကိုကြီးစုကျင်တယ်ဆိုလို့ရှင်ရီချဲကိုအိမ်ရောက်မှညနေတွေ့မှာဆိုနော်။ကိုရီချဲဖုန်းချလိုက်ပါဟုတ်ใจใจลุไลพี่เองกูยืนเนี่ยมาค้างเลยโตไปช่วยได้เนี่ยสึกก็ปี่ตัวออกมั้ยท้องสั่นเลยป้าผุเอ้ยไอ้ท้องสั่นนี่ม้าละเนาะเนาะกูว่าเนี่ยจะสึกกုံว่ะเลยมั้ยป้ามันผุไอ้สิเนาะป่ายเนี่ยวะRichard? Richard? I'm going to go to the hospital. Huh? Richard, I'm going to go to the hospital. I'm going to go to the hospital.အရှင်တော့မင်းနေချင်းလို့လွတ်လပ်နေလို့ရတာမှန်တယ်အခုမရတော့ဥဝကာကျော်ရဲ့ဇနီးတယောက်နေနဲ့မင်းမှထိမ့်သိမ်းရမယ်ကျင့်ဝတ်တွေရှိလာတယ်အနားလေလားနားမလဲရီချက်လက်ခံထားတဲ့ကျင့်ဝတ်ဆိုတာရီချက်တောင်ဘယ်သူမှဒုက္ခမရောက်စေရဘူးဆိုတာပဲအခုလည်းဘယ်သူမှရီချက်တောင်ဒုက္ခရောက်မနေပါဘူးပေါင်းတင်နေတဲ့လွတ်လပ်ပျော်ပါလေးအောင်မနေရတော့ဘူးလားဟာလွတ်လပ်တယ်ဆိုတာလေသူ့အတိုင်းဒါသူ့စီသူ့ကန်းနဲ့ရှိတယ်ကွာအခုကမင်းကစီလို့ဝါလို့ဖြစ်နေလို့ပြောနေရတာသူများကိုထိခိုက်တာကြီးမထိခိုက်တာကြီးစင်ကြီးကြီးလာပေးမနေနဲ့နေတော့တော့ငါကုံတိတ်ခါကိုထိခိုက်တယ်ကုံတိတ်ခါဟုတ်လားကိုကြီးအဲ့ရီချက်ဘာပြန်လုပ်ပြရမှာလဲအစကြေကကိုကြီးအဲ့ဒီကုံတိတ်ခါဆိုတာကြီးကိုတန်မိုးထားနေဘာလို့ရီချက်ကိုလက်ထပ်ခဲ့သေးလဲကိုဆိုလို့ကအဲ့လိုမဟုတ်ပါဘူးကွာပြောရင်းနဲ့စကားလမ်းကြောင်းတွေကလွဲကုန်ပြီကိုကြီးပြောချင်တာလုံးဝကြီးအိမ်တွင်းအောင်ဖို့ပြောတာမဟုတ်ဘူးပြောပါလေနည်းနည်းလေးရှော့ဖို့ပြောချင်တာပါကိုကြီး sorry ကြရအဲ့လိုကောင်းအောင်ပြောရင် Richard လက်ခံမှာပေါ့ဟုတ်ပါပြီကိုကြီးပြောသလို Richard နည်းနည်းရှော့မယ်နော်နောက်တစ်ခုရှိသေးတယ်ကိုကြီးကယုံသွားရင် Richard အိမ်မှာတယောက်တည်းဆိုတော့ Richard ပြင်းနေမှာပေါ့အဲ့ကိုကြီးခလေးယူနော်အဲ့ဒါတော့မဖြစ်နိုင်ဘူးကိုကြီးရီချယ်မကလေးတယောက်ကိုပြုစုပြူထောင်ဖို့အတွက်အစင်းသိမဖြစ်သေးတာအဲ့တော့လေရီချယ်စိတ်မကောင်းပါဘူးအဲ့ဒါအောင်မှာကိုကြီးကအတင်းအကျပ်ကလေးယူဖို့ထပ်ပြောမယ်ဆိုရင်ရီချယ်နဲ့ကိုကြီးနဲ့ဂျာမနောက်ထပ်စစ်ပွဲတစ်ခုထပ်ဖြစ်လာလိမ့်မယ်တော်ပြီကွာအဲ့အကြောင်းတော့မပြောချင်တော့အခုရီချယ်အပြင်းသွားမလို့ဝေစားသွားလဲလံThank you.
ခုမင်းပြောလို့သိရတဲ့လောက်ဆိုရင်မင်းနဲ့ဦးအားကကြွဲချာမှာအဆင်မပြေမှုတွေအိမ်ဆောင်ရေးပရိပခတွေရှိနေရဲဆိုတဲ့သဘောပေါ့ဟုတ်တယ်မလားပဲမိသားစုချာမှာပဲဖြစ်ဖြစ်ပဲအိမ်ဆောင်ရေးချာမှာပဲဖြစ်ဖြစ်အဆင်မပြေမှုတွေဆိုတော့ရှိတတ်ကြတာပဲလေအဲ့ဒီအဆင်မပြေမှုတွေတဖြည်းဖြည်းကြီးထွားလာတဲ့အခါကျမှသာအိမ်ဆောင်ရေးပြိပခတွေဖြစ်ကြတယ်ဆိုတာထုံးတယ်မလေမှန်ပါတယ်ဒါပေမဲ့တခြားလင်မယားတွေတခြားမိသားစုတွေနဲ့မတူတဲ့အချက်တခုကမင်းယောက်ျားဦးအာကာကျော်ဟာတစုံတယောက်ကြောင့်တည်ဆုံးသွားခဲ့ရတယ်ဆိုတာပဲသူ့ရဲ့တည်ဆုံးမှုမှာမင်းအနေနဲ့အပြစ်ကင်းပါတယ်ဆိုတော့တက်တည်မျိုးကတော့အခိုင်အမာပြနိုင်မှုလို့လိမ့်မယ်ကောင်းပြီလေရှင်ဘာသိကျင်တာလဲကျမဘက်ကဘာတွေထပ်ပြီးပြောပြပေးရမလဲသိကျင်တာမေးပါမင်းနဲ့ဦးအာကာကျော်ရဲ့အိမ်ဆောင်ရေးအဆင်မပြေမှုတွေကဒီလောက်ပဲလားဒါမှမဟုတ်ဒီထပ်ပို့ပြီးတော့ပလိပခဖြစ်เสียရာအဆင်မပြေမှုတွေရောရှိသေးလားငါ့ကိုအသေးစိတ်သေချာပြောပြဖို့တော့လိုလိမ့်မယ်ရှိတာပေါ့ရှိတိတ်ကိုရှိခဲ့တာပေါ့မနဲ့ဦးအားကကြုံနေချာမှာတာမန်အိမ်ဆောင်ရေးအဆင်မပြေမှုတွေနဲ့မကဘူးအိမ်ဆောင်ရေးဖောက်ပြန်မှုကြောင့်ပါပြဿနာအကြီးကြီးတက်ခဲ့ကြတာဟုတ်ဒါတွေအားလုံးကလည်းကျမဘက်ကစတင်ကြတာလုံးဝမဟုတ်ဘူးနော်ပြဿနာတွေအားလုံးရဲ့အစဦးအားကကြုံစီရနဲ့မြထားခံလာရဲဆိုတော့သိကြကိုကြီးငြိမ်းလိုက်ရောဘာတွေဖြစ်နေရလဲဘာမှဖြစ်ပါဘူးကွာဒီလိုပါတခါတော့ဖြစ်နေပါလေကိုကြီးကကိုကြီးကဒီလိုနေတဲ့လူမမော်တယ်ဟာကျွန်တော်တို့မညာဆန်းပါနဲ့ဗျာစင်ကြီးစရာနေနေရှိတော့ပါကွာဒီကိစ္စကမင်းတို့လည်းကူညီနိုင်မှာမဟုတ်လို့စင်ကြီးစရာမပေးချင်လို့အကိုကြီးကလည်းကူညီနိုင်တာမကူညီနိုင်တာတက်ကိုကိုညီကူညီရင်ပတ်ချင်းချက်ပြထိုးဖို့ဘောဟုတ်လားဟုတ်တယ်ကိုကြီးကိုကြီးစိတ်ထဲမှာရှိနေတာကိုကျွန်တော်တို့ပြောပြလိုက်လို့ရှိရင်ကိုကြီးရင်ထဲမှာပေါ့သွားမယ်ဟုတ်အဲ့ဆိုရင်ကျွန်တော်တို့အမျက်ပဲလေကိုကြီးအေးလေအဲ့ဆိုလည်းပြောပြရတာပေါ့မင်းတို့လည်းသိတဲ့တိုင်ပဲခွေချန်နန်းကနေအသက်အရန်กว่าတယ်အဲ့ဒီအသက်ရွယ်ကွာမှုကပဲအဓိကပြဿနာဖြစ်နေလားမသိပါဘူးကွာတေချာတာကတော့ဒီအချိန်မှာငါအိမ်တော်ကြီးကလုံးဝအဆင်မပြေပြဿနာမှာအများကြီးပဲကိုကြီးကိစ္စကလည်းလွယ်မရောနဲ့ခက်နေပါလားမှန်တာပြောရင်ကျွန်တော်တို့ကကိုကြီးတော်အားကြနေကြတာစီဝါပြင်းမမဆိုလဲအောင်မြင်တယ်မိမဆိုလဲငငယ်ချောချောလေးရတာဒါအဲ့ဒီဟာကိုကအားကြကြည့်စရာဖြစ်နေတာကျွန်တော်တို့လေးစားအားကြရတဲ့ကိုကြီးကအိမ်ဆောင်ရင်းအဆင်မပြေမှုတွေဖြစ်နေတယ်လို့ကျွန်တော်တို့ကဘလို့လို့တွေးမိမှာတော့အခုကိုကြီးဒီတိုင်းပဲထိုင်ပြီးတော့စိတ်ညစ်နေမှာလားဘာဆက်လုပ်မလဲငါကဒီတိုင်းစိတ်ညစ်မနေလို့ဘာလုပ်လို့ရမှာလဲပေါ့အိမ်မှာပျော်စရာတွေမရှိဘူးဆိုလို့ရှိရင်အပြင်မှာပျော်စရာတွေကိုရှာဖွေဖန်တီးရတယ်တဲ့အဲ့ဒါဖော်မြူလာပဲဟုတ်တယ်မလားဟုတ်တယ်အဲ့တော့ဒီနေ့ကျွန်တော်တို့တငယ်ချင်းနှစ်ယောက်ကအကိုကြီးကိုပျော်ရွှင်စရာတွေဖန်တီးပေးမှာဒီညအကိုကြီးရဲ့အချိန်တွေကိုကျွန်တော်တို့ညီကိုနှစ်ယောက်ကိုယုံကြည်စိတ်ချစာအပ်လိုက်တော့ဟုတ်တယ်မလားဟုတ်တယ်
ก้อยเบ้ตามมาเจ้าต้องมาสิมีฮะหาสิมีเสียชื่อเลยกูเนี่ยก็มาเรียกสิมีอยู่เลยเรียนนี่ไม่รีกูเรียนนี่แทบกูไม่รีตัวนี้มันใส่มาอู้กว่างาสิมีอ่ะไม่รู้พันนี้ไปได้เปียวชิมูเนี่ยอารมณ์เนี่ยเปียวชิมูอ่ะถ้าดูไม่จ้าลูกนี่มาบอกว่าอย่าว่าเลยโอ้กูอยากเลยพี่มาพี่อ่ะลูกยาเดี๋ยวอาจจะมาจ่ายให้ดูลูกนี่เนี่ยจะเอาช้าเนี่ยสิ่งนั้นมาพูดอ่ะเนี่ยไม่เจอเนี่ยไม่รู้ว่าเปียวจ้าว่างาเอ็น
เรื่องเชียร์ที่อาบินไปตัวเดียวใช่ไหมเป็นมาเราทวีทุกตัวเดียวไม่ใช่บ้างกูอะไรเลยกูอยากที่อาบินกงนี่ตัวมาเลยเรื่องเชียร์ตัวเดียวใช่สุดแต่การเล่นวันชาบีกันตัวเดียวไม่ใช่สุดเราปีละตัวเดียวเราไม่ใช่กูแต่แม่เอ็งเล่นเปลี่ยนกันเลยชอบไปมอดคู่มาลูกจะน่าเล่นยังใช่ไหมลูกตัวเจียวไม่เลยสบายสบายป้าว่าเลยกูเย่ ก็อย่าลาเช่นเดียวกันเลย
ဟုတ်ပါတယ်ဒါကွာဒီတက်တက်လုံးပြန်မတွေ့ရတော့ဘူးထင်နေတာဟာဟောတာလိုက်တာဘယ်လဲဝမ်းတာပါလဲကွာကမင်းဆက်ပြေးအောင်ဟုတ်တာပဲရစ်ချယ်ဒါတည်ပြီးနေတယ်ကိုနဲ့ညီတငယ်ချင်းတွေပါတွေ့ရတာဝမ်းတာပါလေရစ်ချယ်ရစ်ချယ်လည်းတွေ့ရတာဝမ်းတာပါလေဒါဆိုကိုင်းနဲ့မသိပြီမင်းညာအေးစစ်စကားပြောမလားအော်ရစ်ချယ်ကွာကူသွားလိုက်မယ်နိရှားပါတယ်တော့ဆရာရှိရသွားပါ နမရတော်တည်ပြီမင်းနော်ဟုတ်ပါတယ်အလုတ်ကန်ထွေထွေယောဂကုဆရာဝန်တယောက်ပါအထူးကုစေကန်တစ်ခုမှထိုင်ပါတယ်ဦးအာကာကျော်နဲ့အရင်ကတိကျွမ်းခဲ့ကြပြီတော့ coffee sign တခုမှပြန်ဆောင်ခဲ့တယ်လို့ထွက်ဆိုခဲ့တယ်နော်အဲ့တွေ့ဆုံမှုကတာမန်တွေ့ဆုံမှုမျိုးပဲလားဒါမှမဟုတ်ချိုးတင်ချိန်ထားတာမျိုးရှိလားတာမန်တွေ့ဆုံမှုမျိုးပါပဲသူ့မျိုးသမီးလည်းပါပါတယ်ကျမမိတ်ဆွေတယောက်နဲ့ချိန်ထားတဲ့စီကိုတွိုင်းနေ အမတ်တမပြန်ဆောင်ခဲ့တာပါအဲ့နောက်ပိုင်းမှာရောဥဟာကကျော်နဲ့ထပ်ဆောင်တွေ့ခဲ့တာမျိုးတွေရှိလားနောက်ပြီးတော့ခမရူနှစ်ယောက်ရဲ့ပတ်သက်မှုကတာမန်မိန်ဟောင်းဆွေယောင်းတွေလိုပဲလားဒါမှမဟုတ် တာမန်ထပ်ပေါ်တဲ့ပတ်သက်မှုမျိုးလားတာမန်ထပ်ပေါ်တဲ့ပတ်သက်မှုမျိုးဆိုတာဘာကိုရွေးရတာလဲအမှုနဲ့မသက်ဆိုင်တဲ့မိဘမျိုးရောကျမမဖြေဘဲနဲ့နေပိုင်ခွင့်ရှိရမလားခင်ဗျားအနေနဲ့မဖြေဖိုင်မှုရှိပါတယ်ဒါပေမဲ့အမှုနဲ့မသက်ဆိုင်တဲ့မိဘမျိုးတေဆုံးသူနဲ့သက်ဆိုင်သူတွေရဲ့ဈာမရှိရဲ့ပတ်သက်မှုတွေကို အတွင်းကြကြတိထားမယ်ဆိုရင်အမှုဖော်ထုတ်တဲ့နေရာမှာလွယ်ကူစီပြေးစေမယ်ဆိုတဲ့သဘောပါကောင်းပြီလေဒါဆိုရင်ကျွန်မအသေးစိတ်ပြောပြပါမယ်တကယ်တော့ဦးအာကာကျော်နဲ့ကျွန်မနဲ့ဟာ တာမန်မိတ်ဆွေဆိုတာထက်ပိုပါတယ်တတိကျကျပြောရရင်တော့တစုံတစ်ခုချာတိတ်ချင်နဲ့ခွဲခွာခဲ့ကြတယ်ငဲချင်ဟောင်းနေပဲဆိုပါဆိုရှင်အိနေရသူနဲ့ကျမမထင်မှတ်ပဲပြန်ဆောင်တွေ့ခဲ့ကြပြီ ရန်တော့စိုးရင်စရာမရှိပါဘူးသွေးတို့စာတွေစားရမများပြီးဖြစ်သွားတာပါကျမ၃ရက်စာဆေးပေးလိုက်မယ်အငယ်နေတော့ရှော့စားနော်
နေလို့မှမတက်တာရင်ပြန်လာခဲ့ပါတော့ဆင်မလိုက်ပို့လိုက်ပါနော်ဟုတ်ကဲ့ပါရှင်ဟိုတယောက်တည်းအတွဲကဘာထဲမှာဘာတွေများငေးမိုးနေတာလဲမင်းရဲ့ဘာမှမဟုတ်ပါဘူးကွာလူနာရရများအလောက်ကပင်ပန်းနာနဲ့နားရတဲ့အချိန်လေးတွေးမိတွေးရတွေးနေမိတဲ့သဘောပါပဲမလိန်တတ်ပဲနဲ့မလိန်ချင်စမ်းပါနဲ့မင်းမင်းနဲ့ကိုနေရလေစတိတ်ချောင်းမှလည်းအတူတူဆေးချောင်းမှလည်းတတွဲရနဲ့နေလာခဲ့တဲ့ငယ်တငယ်ချင်းအရင်းကြီးတွေပါမလိန်ပါဘူးကွာပါလေလိန်နေလို့လေအဲ့ဒီမလိန်ပါဘူးဆိုတာကောလိန်နေတာကိုသိတဲ့တီတိမေဆိုတာလေအလုပ်တွေဘလောက်ပဲပင်ပန်းပင်ပန်းလူနာတွေဘလောက်ပဲပဲများများမျက်နှာတစ်ချက်မပြတ်ဘူးကဲပါမေတခုခုရှိနေမလားတခုခုဟုတ်လားဘာလို့တခုရှိရမှာလဲသူများကိုပြောလို့မရတယ်တခုခုပေါ့ကို့ကိုတော့ပြောလို့ရတယ်မလားပြောပါမေကို့နားထောင်ပေးပါမေဟုတ်တယ်ကို့မှာပြောစရာရှိတယ်အဲ့ဒါပါလေဆိုတော့ကိုလေးကိုချောနဲ့ပြန်တွေ့ခဲ့တယ်သိလားကျော်ဆိုတာမင်းရဲ့ငယ်ချင်းအကာချောပြောတာမလားသိကြတာပေါ့ကိုဘွားမှာယောက်ျားလေးဆိုလို့သူ့အလွဲလို့ဘယ်သူများရှိသေးလို့လဲကိုချောနဲ့ပြန်တွေ့ခဲ့တယ်အဲ့ဒါကြောင့်ကိုဆက်ရှုပ်နေရတာမင်းမင်းတင်းဦးနဲ့ပြန်တွေ့တာပဲပြောရမှာမဟုတ်ဘူးလားဘာတွေကိုကြံပန်ပြီးတော့စိတ်ရှုပ်နေရတာလဲတချိန်တော့အချစ်ဦးဆိုပေမဲ့အခုချိန်မှာ तू ကလူပြိုလူလွတ်မဟုတ်တော့ဘူးလေ तू ဘေးမှာ तू မျိုးသမီးလဲပါတယ်ကောင်မလေးကငငယ်ချောချောချစ်စရာလေခုမှ तू နဲ့ပြန်တွေ့ခြင်းနဲ့စိတ်ကတဖက်အင်းတောင်တဲ့ယောက်ျားတယောက်နဲ့မတွေ့တင်တော့ဘူးဆိုရယ်စိတ်ကတဖယ်အဲ့စိတ်နှစ်ခုချားမှာလွန်ဆွဲနေလို့စိတ်ညစ်နေရတာပေါ့မေဟုတ်ရကိုယ့်ပုံစံကြည့်ရအရင်နဲ့မတူဘူးတခုခုထိုးချားနေတယ်ရောင်းတော့ဒီ